Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုညမှာကျွန်တော်တင်ဆက်ပေးချင်တဲ့ video file လေးကတော့ဒီကိုစီရပါတော့ကိုမိုက်ကယ်ရဲ့တပည့်ပါပါတော့ကိုမိုက်ကယ်နောက်လိုက်ပါဆိုပြီးတော့ဒီလိန်ညာပြီးတော့ပါတော့လုံနေတဲ့လူတစ်ယောက်ကိုစော်ထားတဲ့ video file ရေပါတော့နောက်တခြားပါတော့တော်လိုင်းနဲ့ပတ်သက်တဲ့သတင်းတွေပြောထားတဲ့ video file လေးပါတော့ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့သူ့ရဲ့ video မကြည့်ခင်မှာကျွန်တော်တို့အခုမှတက်လာတဲ့ critic ကသင်ထားတဲ့သတင်းတွေတပုတ်ကိုဝိုင်းမှာ reaction လုပ်ကြည့်လောက်နော်အခုပရမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ဆန်နာရှင်ချုံငိမ့်ရေးပန်းတိုင်ကိုမြင်နေရပြီဖြစ်တဲ့အတွက်မဟာမိတ်စုဖွဲ့မှုတွေကိုအကြေပြန်ဆုံးနဲ့အခိုင်အမာဆုံးတိုးချဲ့ရမှာဖြစ်တယ်လို့ MG ရိုက်သမရဒူဝါလက်ရှိလက်ကတိုက်တွန်းပြောဆိုလိုက်ပါတယ်။ယမန်နေ့ကပြုလုပ်သွားတဲ့အမျိုးသားညွန်အစိုးရရဲ့ဆက်ရှိမြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ MG ရိုက်သမရဒူဝါလက်ရှိလက်ကပြောသွားတာပါ။လက်ရှိအခြေအနေမှာဆန်နာရှင်ချုံငိမ့်ရေးပန်းတိုင်ကိုမြင်နေရပြီလို့ပြောနိုင်ပေမဲ့ပန်းနိုင်ကိုမရောက်သေးဘူးဆိုတာကိုတတိချက်ချဖို့လိုတာကြောင့်အခုတက်ပို့ပြီးအာမခံချက်ရှိတဲ့အောင်ပွဲတွေကိုရနိုင်ဖို့အတွက်မဟာမိတ်စုဖွဲ့မှုတွေကိုအကြေပြန်ဆုံးနဲ့အခိုင်အမာဆုံးတိုးချဲ့ဖို့လိုအပ်ပြီးဘန်းမဝင်ခင်တက်မထောင်ပဲလှုပ်တင်လှုပ်တိုက်ဓာတ်တွေကိုစနစ်တကျအားထုတ်လှုပ်ဆောင်ကြဖို့တိုက်တွန်းခြင်းပါတယ်လို့ရိုက်သမတ်ဒူဝါလက်ရှိလက်ကပြောသွားပါတယ်လက်ရှိຫນွေဦးတော်လန်ရဲ့အရှိန်ဟုန်ကိုဒီထက်ပို့ပြီးဆက်လက်မြင့်တင်ဖို့အတွက်တော်လန်ရဲ့အင်အားစုတွေအနေနဲ့လည်းချင်းချင်းစုဖွဲ့ကြပြီးတူတာတွေကိုပေါင်းလို့မတူတာတွေကိုခွဲလို့ဆိုတဲ့မိဖက်အစင့်ထက်ကြော်လွန်နိုင်ဖို့လိုအပ်တယ်လို့အမျိုးသားညီအစိုးရအယူကြီးနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းတွေကြားမှာလေအခုတက်ပုံမိုးကြစ်လက်ခိုင်မာတဲ့မဟာမိတ်စုဖွဲ့မှုတွေကိုအကြေပြန်ဆုံးနဲ့အခိုင်အမာဆုံးတိုးချဲ့ရမှာဖြစ်တယ်လို့အယူကြီးရိုက်သမရဒူဝါလက်ရှိလက်ကတိုက်တွန်းပြောဆိုတော့ပါတယ်ခင်ဗျအကြံဖက်စစ်ကောင်စီရဲ့ဗဟိုဘဏ်ကနေပုဂ္ဂလိကဘဏ်တွေမှာသိမ်းရာနဲ့ချီတဲ့ငွေလွှဲပြောင်းမှုတွေကိုအကြောင်းအရာခိုင်လုံအောင်မေးမြန်းပြီးမှလက်ခံလွှဲပြောင်းပေးဖို့ညွန်ကြားဖတ်ရတယ်လို့ပုဂ္ဂလိကဘဏ်အတိုင်းဝန်ပြောပါတယ်အခုဇွန်လဇန်ပိုင်းကစပြီးပုဂ္ဂလိကဘဏ်တွေအနေနဲ့ငွေလွှဲပြောင်းမှုတွေကိုအထူးစီစစ်ဖို့နဲ့သိမ်းရာနဲ့ချီတဲ့ငွေလွှဲပြောင်းမှုတွေကိုမြည်သည့်အတွက်ကြောင့်လွှဲပြောင်းရတာလဲဆိုတာကိုအကြောင်းအရာခန့်ခိုင်မှမှမေးမြန်းပြီးမှလွှဲပြောင်းပေးဖို့စစ်ကောင်စီရဲ့ဗဟိုဘဏ်ကနေညွန်ကြားထားတယ်ဆိုပါတယ်အယောင်းဝယ်ကိစ္စဆိုရင်ဘလို့အယောင်းဝယ်လဲကိုဘက်ကလက်ခံမှာကဘသူလဲဒီဘက်ကဘာကြောင့်လွှဲမှာလဲအဲ့ဒါတွေကိုအတိအကျမှတ်တမ်းတင်ထားဖို့နဲ့မတင်ငါဘူးထင်ရင်ငွေလွှဲပြောင်းမှုတွေကိုမှတ်သားထားဖို့ညွှန်ကြားထားတာတွေပါရှိလာတယ်လို့ပုဂ္ဂလိကဘဏ်အတိုင်းဝိုင်းကပြောထားပါတယ်အကြံဖက်စစ်ကောင်စီကအဲ့ဒီလိုပုဂ္ဂလိကဘဏ်တွေကိုငွေလွှဲပြောင်းမှုအပိုင်းမှာရာနဲ့ကြီးတဲ့ငွေလွှဲပြောင်းမှုတွေကိုစီစစ်ဖို့ညွှန်ကြားလာပေမယ့်မြည်သည့်အတွက်ကြောင့်ညွှန်ကြားတယ်ဆိုတာကိုမဖော်ပြပေတရားမဝင်ငွေလွှဲပြောင်းမှုတွေဟွန်ဒီတွေဒေါ်လာရေးအဖွဲ့တွေစီကိုထောက်ပံ့မှုတွေမှာလိုက်လံစုံစမ်းဖို့ညွှန်ကြားတဲ့သဘောပဲလို့ပုဂ္ဂလိကဘဏ်အတိုင်းဝိုင်းကတုံ့တက်ပြောဆိုထားကြပါတယ်ခင်ဗျာကဲဒါတော့ခေတ္တကတင်ထားတဲ့သတင်းစုံပဲဖြစ်ပါတယ်နော်ခုနကမှတက်လာတဲ့သတင်းဖြစ်ပါတယ်အခုကျွန်တော်တို့ကိုစီးရဲ့သတင်းလေးတစ်ချက်လောက်နောက်အောင်ကြည့်လောက်နော်ဘာရဲနိုင်တယ်မသိဘူးငကိုမိုင်ကယ်နောက်ကလိုက်နေတဲ့ရဲနိုင်ကကျွန်တော်ယူနီယံဒါသာဘာမှမတက်ဆိုင်ဘူးနော်ကျွန်တော်ကြီးညာချက်ထုတ်မယ်နော်ခဏလေးကျွန်တော်မအားသေးလို့ကျွန်တော်အကောင့်တွေတင်ပြီးကြီးညာချက်ထုတ်မယ်မိုင်ကယ်ညီပါဆိုပြီးတော့လှုပ်ရှားနေတဲ့ကောင်လေးတပုံကြီးနော်ယူနီယံဒါသာနဲ့ပတ်သက်လာလို့ရှိရင်အခုဒီအချိန်မှာကျွန်တော်တက်ရောက်ပဲအဓိကရှိပါတယ်အခြားအဖွဲ့ဝင်တွေရှိတယ်အများကြီးကျွန်တော်တို့မှာဒါပေမဲ့ Union Brother ပတ်သက်တဲ့အရာမှန်တယ်မြထုတ်ပြန်ကြေညာချက်က Union Brother ပေးရှိတယ်ပေးရနေထုတ်ပြန်လိုက်မယ်ပြီးလို့ရှိရင်အဖွဲ့ဝင်အနေနဲ့အဓိကထွက်ပြီးတော့ပြောမယ်လို့ကျွန်တော်တယောက်ရှိတယ်နော်အဲ့ဒီဟာမဟုတ်ဘဲနဲ့ခွနစ်ကပြောလို့ကိုစီညီပါလို့ကိုစီလူပါလို့မိုင်ကက်ညီပါမိုင်ကက်လူပါလို့ပြောပြီးတော့အလုပ်တွေလုပ်တယ်စမတ်တယ်တွင်းတယ်ဘာဒီမှမရှုပ်ရှက်ခတ်နေတဲ့အရာတွေကျွန်တော်တို့ဘာမှတောင်းဝင်ယူမှာမဟုတ်ဘူးနော်ကျွန်တော်တို့အဲ့ဒါတွေတေချာပြောထားတာပါထုတ်ဆိုင်လို့ရှိတယ်နော်အလုပ်လုပ်ချင်းလုံးဝမတည်ဘူးခေါက်ကကျွန်တော်ပြက်နာတစ်ခုတက်ပေးပါပြီနော်ဘယ်အချိန်အလုပ်လုပ်ထားမှမတည်ဘူးဘယ်သူနဲ့လုပ်ထားမှလည်းမတည်ဘူးကိုစီလူပါပြောပြီးတော့အလုပ်တွေတွင်းထားတယ်တဲ့သူတို့ပြဿနာတက်လာမှနော်အဲ့ဒီဝေလာကလူတယောက်က तू ကအလုပ်ဓမ္မအကျိုးတော်ဆောင်လို့ပြောတာပဲကျွန်တော်လည်းမတည်ဘူးကျွန်တော်တောင်းဝင်ယူပေးပါဆိုပြီးလာပြောတယ်အဲ့လိုမျိုးတွေကျွန်တော်တောင်းဝင်ယူစရာအကြောင်းမရှိဘူးကျွန်တော်တို့အဲ့တစ်ခုရှိတယ်ဒီလူကကျွန်တော်လူပါလို့ကျွန်တော်ကြီးညာထားလို့ရှိရင်အဲ့လူပြက်နာတက်လာရင်တော့ကျွန်တော်တာဝန်ယူပေးရမယ်။နော်သူတို့ဗဇက်ကပြောပြီးကိုစီလူပါလို့ပြောပြီးတော့ကျွန်တော်လည်းဘာမှအာမခံထားတာမရှိပဲလှုပ်ချင်တိုင်းလှုပ်လာတဲ့ပြက်တနာတစ်ခုကိုကျွန်တော်တာဝန်ယူပေးစရာအကြောင်းမရှိဘူး။ဟုတ်တယ်လေ။နော်အလုပ်လုပ်တဲ့နေရာကိုယ့်အကိုကြီးလုပ်ကြပါ။လူတွေနေပေါ်တယ်နော်တတိထားမယ်နော်။ဘာဖြစ်လဲ။ကိုေးမသာခွက်ခါဦးတယ်မကြခင်နေရာပြောက်တော့မယ်။ငါနေရာပြောက်မယ်။ဆိုင်ထဲမှာဝင်စဲတာပေါ့နော်။ဆောက်ခွက်လေးကိုတစ်ချက်လောက်ပြရဲလား။ငါမင်းကိုချိတ်တင်ထားတယ်။နော်တစ်ချက်တော့ပြလိုက်လုံးလုံးစေငါကမျက်နှာကြီးပြပြီးတော့လိုက်လွင့်နေတဲ့လူပေါင်းဘယ်လောက်ရှိနေမှာ850ကျော်ရှိသေးတယ်ဒီဘက်ဖုံးမှာဒီဘက်ဖုံးမှာတော့တရားနည်းပဲရှိတယ်နော်လူတွေအားလုံးရှိမှာမျက်နှာပြပြီးစကားပြောနေတာ
မင်းကလာဆဲတာမင်းအကောက်မှာတော့မင်းစောက်ခွက်ကိုမပြရဲတဲ့ကောင်ကခွက်ခေါက်နေရာပြတော့မှာဟုတ်လားဂျင်းနဲ့တကွာနော်ခက်မြများခေါ်ပြီးဗားလဲခွက်ခေါက်ဟုတ်လားအေးစိုက်တယ်ခွက်တစ်ချက်ခေါက်ရင်ခွေးဖဏကောင်သိတယ်သိတယ်မလားရှင်းလားအေးခောက်ပြအောင်ပဲမင်းတို့ရှင်းမှာထပ်ပြီးတော့အခုလက်ထဲမှာနော်ဓမ္မနမငါပြမင်းတို့နည်းနည်းပြလိုက်ဓမ္မကြည့်လိုက်ရုံးမှာဗားလေးလုံနေချာရုံးမှာဓမ္မကြည့်ငါပြမယ်မကြည့်ရမကြည့်ရုံးမှာမကြည့်လိုက်အမနော်မတည်လားဟိုမှာအဲအဲ့ဒါအဲ့ဒါအဲ့ဖောင်တရုတ်ကို200နဲ့ပတ်စံနေလူးနေတာမြင်မကောင်းဘူးကွာဟိုမှာကုသနာဆရာကြီးကမစင်းသွင်းနေကြတယ်ဟိုမှာနော်တွေ့လားမြင်လားအဲအဲ့လားတရုတ်200နဲ့စမတ်ကလေမင်းတို့ပြောလို့ခွက်တော်ခောက်ဆရာမလိုဘူးကျွန်တော်ပါပတ်စံထဲ့ကြည့်လို့ပါဆိုပြီးတော့ဖောင်မှာလက်မှတ်ထိုးပြီးအတင်းလာထဲ့ကြတာ20အာနာသိမင်းလည်း20ဖြေခံပေါ့မင်းဘာလာပြောနေရလဲ20အာနာသိလို့ရှိရင်မင်းအာနာရတာမဟုတ်ဘူးကြည့်လားမင်းမေ20ဖြင်ခံရမှာထပ်ပြီးတော့တချို့ကနော်ဒီနှစ်အာနာသိန်းနဲ့ဟာကြာတာပိုကြိုက်တဲ့လူကရှိသေးတယ်နော်ဒီလောက်အခုချိန်အခုတော့မှတော်တော်လေးကိုနော်ပြည်သူလူထုကခံနေရတာပေါ့နော်ဒီအာနာသိန်းကကောင်းမကောင်းဆိုတာအခုကအားလုံးကသိနေတာပေါ့နော်ခံစားနေရတာလေအဲ့တော့အာနာသိန်းကကြာတာကောင်းလားမကောင်းလားကိုယ့်ကိုပဲစဉ်းစားပေါ့နော်ဘောမတွေလဲအော်ဒုက္ခပဲကိုဟုတ်မလားနှစ်20အာနာအခုမင်းတို့ကစစ်တပ်ကိုထောက်ခံတဲ့လူတွေမို့လို့နောက်ထပ်နှစ်20ထပ်အာနာသိန်းနဲ့မင်းတို့စိတ်ထဲမှာမင်းတို့နိုင်တယ်ထင်သွားတာလားအဲ့ဒီ20မိနစ်တစ်မျိုးလုံးဖင်ထက်ခံရတာပြီလားငါတို့တော်လှန်ရေးလုပ်နေလို့တော်လှန်ရေးနိုင်ွားလို့မင်းတို့အမျိုးတွေအစွေတွေဖာထမ်းမရဘူးရှင်းလားတော်လှန်ရေးနိုင်ွားလားတော်လှန်ရေးနိုင်တာမနိုင်တာကိုထားလိုက်အောင်ကုန်ခဲ့တဲ့ဒီမိုကရေစီ၅နှစ်မှာမင်းတို့စစ်တပ်ထဲမှာကြီးနိုင်ငယ်ချင်းလှုပ်ရက်တွေလှုပ်ရဲကြသေးလားအခုအာဏာသိမ်းတာဘယ်နှစ်နှစ်မှမရှိသေးဘူးဘာပြန်ဖြစ်နေလဲအဲ့အရာကြီးလိုက်အဲ့တော့နှစ်ပေါင်းနောက်ထပ်20အာနာသိနှစ်ပေါင်းနောက်ထပ်20မင်းတို့ဘဝတွေခွေးမျိုးဖြစ်မှာတေချာပါနော်စီတူးတဲ့မင်းကကလေးအစင်ပဲရှိသေးတယ်ကွာကိုလေးပြူပုံတင်တဲ့နှစ်မျိုးကောင်းရင်တို့အောက်တန်းသားတစ်ကောင်ပါကွာကလေးပဲရှိသေးရင်ဘာလို့လာကြည့်ဖို့လဲကွာငါပြောခွင့်မဟုတ်ဘူးလားကလေးပဲရှိသေးကလေးပဲရှိသေးတဲ့ကောင်လိုက်လွင့်တာမကြည့်နဲ့ဘောထော်လိုက်လေမင်းကလူကြီးဖြစ်နေပြီအဲ့လောက်တော့သိတရားမရှိဘူးလားဟာဟာစင်ကြီးကွာတကယ်လေးစားကောင်းတဲ့လူကြီးပဲငါလုံးမလူကြီးပဲမင်းကလေးပဲရှိသေးရဲ့ဆိုတော့ဟမ်ကလေးပဲရှိသေးတဲ့ဟာကိုမင်းကလေးပဲလှုပ်နေအောင်လိုက်နေတာကိုလာကြည့်နေဆိုတော့မင်းကတော်တော်လေးစားဖို့ကောင်းတယ်ငါလုံးမလူကြီးပဲလိုက်တယ်ငါဒုနိုင်ငံသားတွေက Facebook လောက်ပဲတည်တာ Facebook တစ်ခုလောက်ကိုကိုကထင်းနေတယ်ရတယ် Facebook မတုံးမနေဒါပေမဲ့ Internet မတုံးမနေဘူးဟာတော့ဘလုံးမဖြစ်နိုင်ဘူးကဘာကြီးကယွာကြီးဖြစ်နေတယ်ဆိုတော့ဒီ Internet ကြောင့်ယွာကြီးဖြစ်နေတာလေဟုတ်တယ်မလားအခုဆိုရင်ထိုင်းကိုတက်လာတဲ့လူတွေလူရဲ့တန်း10ခန်းနေပါရှိနေပြီအဲ့ဒီ10ခန်းနေပါရဲ့ညီကောင်မောင်တို့မှမိဘဆွေမျိုးသားချင်းမြန်မာပြည်မှာအကုန်ရှိတယ်အဲ့ဒါတွေအားလုံးဟာအင်တာနက်ချိတ်ဆက်မှုရှိမှကျွန်တော်တို့တွေအဆက်အသွယ်ရမှာအဲ့လိုမဟုတ်ဘဲနဲ့ဒီလက်ရှိတကဘာလုံးတုံးနေတဲ့အင်တာနက်ကြီးကိုဖျက်ချပလိုက်မယ်သူတို့ကသူတို့ပြန်တီဆောက်မယ်ဆိုရင်သူတို့ပေးနားထောင်လာမယ်မင်းတို့နားထောင်မရှိဘူးတည်ကြတာပေါ့နော်အဲ့တော့အဲ့ဒီအခြေအနေထိရအောင်မင်းရောက်ဟန်ရလှုပ်နေတယ်ဘာဖြစ်တယ်မင်းတို့ PDF ရဲ့အကြမ်းဖက်တွေကိုတဲ့ငါတို့ခလိုက်ရတက်83ကအမြဲကြိုဆိုနေပါတယ်မင်းငါပြောမယ်ကွာမင်းက PDF ရဲ့အကြမ်းဖက်လို့ပြောရနော်အဲ့ဒါဆိုမင်းကြင်ရဲလာတိုင်းပြည်ပေါ်မှာအကြမ်းဖက်နေတဲ့ကောင်တွေအဖွဲ့အစည်းအများဆုံးကြာရှုံးပါစေကြင်ရဲလာမင်းတို့စစ်သားတိုင်းကြင်ရဲလာကဲနော်ရှင်းတယ်နော်ချိန်မျိုးကြင်ရဲတယ်ရှင်းလားနော်တိုင်းပြည်ပေါ်ကိုအကြမ်းဖက်နေတဲ့ကောင်တွေအများဆုံးပြုတ်လဲလေမယုံရင်ကြည့်လိုက်နော်မင်းတို့ထင်တာကနော်88မှာအာနာသိမ်းထားတယ်အာခဏလေးပဲတက်ကိုတွားမလုံးနဲ့နော်တက်ကခဏလေးအာနာပိုင်ဝါတာပဲစောက်ယူချီမန်းအသွေးခေါ်တယ်ဟမ်ချောဆက်နေအာနာသိမ်းခဲ့တယ်တက်ကပိုင်ဝါတယ်ဟာတက်ကိုတွားမလုံးနဲ့တက်ကခဏလေးအာနာပိုင်ဝါလိမ့်မယ်အခုက68လည်းမဟုတ်တော့88လည်းမဟုတ်တော့68မှာတမရာကြီးအိမ်ရမယ်ပြစ်ခတ်မှုလေးဖြစ်လိုက်တတိုင်းပြည်လုံးတော်နိုင်မှာပါဖို့နေတတ်တာတော်လှန်ရေးတော်တချို့ကြအာနာသိန်းတော်ကိုမတိလိုက်တဲ့တောနေရွာလူတွေအများကြီးရှိတယ်။ဟုတ်တယ်။88မှာတလလောက်ပဲပြစ်ခတ်မှုဖြစ်လိုက်တယ်။နော်။ကြံတဲ့အချိန်ဒီမှာပုံမှန်လေးပဲအေးအေးဆေးဆေးလဲပတ်သွားတယ်။အခု2021အာနာသိန်းလာတာ4နှစ်။ဟမ်။အခုအချိန်ထိပြည်သူကယော့သေးလား။ဓမ္မကြည့်လိုက်ဒုတ်ယူနီယံဘရာဒါရုံးမှာ။နော်။တလ200ပတ်စံထည့်ရင်လို့
တော်လှန်ရေးထဲမှာတလ200ပတ်စံထည့်ခြင်းတို့ရိုးရိုးအလူခံတာမဟုတ်ဘူးပတ်စံထည့်ခြင်းတဲ့လူတလောက်200ပဲထည့်ဝင်ရှိတယ်အဲ့ဒါတော့မှလက်မှတ်ထိုးပြီးမှထည့်ဝင်ရမယ်ပြောတော့ဟဲ့မှကြီးလိုက်ဖောင်မတတိတိအများကြီးပဲနော်သူ့ဖောင်နေအဲ့ဒါပြည်သူတွေရဲ့အနောက်မှာပါဝင်တဲ့အားဘလောက်လဲဆိုတာမင်းတို့ကမင်းတို့တွက်ကြည့်ထမင်းချုံမဟုတ်ရဲမင်းခန့်ငါပြောတာထမင်းချုံဝင်မထမင်းချုံဝင်မင်းငါပြောတာမဟုတ်အမှားအမှန်ကိုတိအောင်လို့တော့တွက်ကြည့်တင်ဘာလို့ဆိုလူတို့ထင်တာကွာမင်းတို့ကငါလူရယ်လို့လူဆိုတဲ့အတန်းစားမှာထားပြီးတော့ပြောပြနေတာလေငါလာဆိုရင်တွေးကြည့်တယ်တော်လိုင်းဘက်ကသူ့တွေကောင်နေမဟုတ်တာလုပ်လို့ရှိရင်အဒါကောင်လုပ်တာမဟုတ်ဘူးငါတော်လိုင်းဘက်ကဆိုရင်တော်လိုင်းဓမ္မတိုင်းမဟုတ်တာလုပ်တာကိုလက်ခံပေးလို့မရဘူးနော်အဲ့တော့စကနိုင်းလူပြောကြီးဆိုရတယ်ရန်ရန်ဆိုင်ဆိုင်ပြောကြီးဆိုရတယ်မင်းကတောင်းစားနေတာပြောရင်ငါတောင်းမှမစားတာအေးဆေးပဲဟာကြီးဘီးဆိုင်စရာအကြောင်းမစဲနဲ့မစဲနဲ့အဲ့ကောင်နာဟုံပြောပြမယ်ဒီကောင်လူတန်ဖို့မဲ့တဲ့ဟာကိုတူကိုယ်တိုင်တီဝအောင်ကျွန်တော်ပြောပြမယ်အဲ့ကောင်မစဲနဲ့အေးရေးခန့်ဆိုရကောင်နော်မင်းကလူမိဘနှစ်ပါးပေါက်ဖွားထားတယ်ဆိုလို့ရှိရင်ကဲအကောင်အဆိုးကိုစင်ကတော့တွေ့ပြီအကြောင်းနဲ့အကျိုးအမှားနဲ့အမှန်အဲ့ဒါကိုတော့ချင့်ချိန်နိုင်တတ်ကဟုတ်တယ်နော်ဟုတ်တယ်မလားလက်ရှိချိန်မှာတတိုင်းပြည်လုံးကိုလေရင်နဲ့ဘုံကျဲပြီးတော့ရွာတွေမီးလောင်တိုက်တွင်းနေတာမတူတယ် PDF ဘာလို့မပြောနဲ့ခလေးရစာကိုင်းဆုံးတိတယ်မင်းတို့တိတယ်အဲ့လောက်ရုပ်မှနှိမ့်ဆက်နေတဲ့အရာကြီးကိုမင်းတို့ကိုယ်တိုင်အားပေးမယ်မင်းတို့ကလည်းလုံမယ်ဆိုရင်ကိုကိုလူဖြစ်တင်လားမဖြစ်တင်လားစဉ်းစားမှားနေတာကိုမင်းတို့တွေလည်းသိတယ်မသိတာမဟုတ်ဘူးမနှက်ကောင်ပြောရမင်းရောက်နိုင်ရမသိဘူးလားမသိဘူးတဲ့သူလုံနေတဲ့အရာကိုမင်းရောက်နိုင်ရစသိတာကိုသိတယ်လေမှားနေတာကိုသိတာဒါပေမဲ့သူတို့လောက်တာကိုပဲလက်ခံမယ်ဆိုတော့ဝါရနဲ့သွားနေတာလေအမှန်အမှားကိုသူတို့သိကျင်တာမဟုတ်အခုဒီကောင်ကြည့်လိုက်ဒီကောင်အမှန်အမှားသူတို့သိကျင်တာမဟုတ်ဘူးဟမ်အစကနိုင်လူပြောမယ်အဲသူတို့နဲ့မကြိုက်တဲ့လူတယောက်လိုက်လွင့်နေဆိုဒီလူကိုဝင်ပြီးတော့ပောက်ကဲပြောမယ်ဆဲမယ်အားတော့တောင်းသားလို့ခွက်ခေါက်တို့မားတို့ညာတို့မတိတို့စိတ်ထဲမှာနိုင်သွားပြီဟုတ်လားအဲ့ဒါနိုင်တာမဟုတ်ရှုံးသွားတာကြီးလေးရှုံးသွားတာမင်းဘွားကြီးရှုံးသွားတာဝင်ဆဲလို့ရတာပေါ့ဆဲတာလေလက်ခါရတဲ့ဟာကြီးဒါပေမဲ့လူတယောက်ကိုဆဲလိုက်တာနဲ့အခုမင်းကိုငါနဲ့တုတ်လိုက်တာနဲ့ငါနိုင်သွားတာမဟုတ်ဘူးငါရှုံးသွားတာမင်းကိုအရင်တည်ပြီးတော့ငါကနံပါတ်1ဘာသာရေးရကြည့်မယ်ဆိုရင်ဖရုတ်တဝါစာရုပ်ရင်းကြမ်းတမ်းတဲ့စကားကိုငါဆဲတုံးထုံးမိလိုက်တေချာရှင်းပြနော်အဲ့ဒီအတွက်ဘာသာရေးရကြည့်မယ်ဆိုတော့ငါရှုံးပြီလူမျိုးရေးရကြည့်လိုက်မယ်ဆိုတော့ဒီထဲမှာကြည့်နေတဲ့လူတွေအားလုံးထဲမှာနော်ဘလို့ပဲငါ့ကိုချစ်ပါတယ်ပြောပြောဟာကိုစီလေးရိုင်းတတ်တာပဲတော့ဆိုတော့အသွေးလောက်တော့ဝင်သွားမှာပဲဟုတ်တယ်မလားရဲမင်းခန့်ငါပြောတာအဲ့တော့မင်းတို့ငါဆဲလိုက်လို့ငါဘာမှမညက်တော့ဘူးငါရှုံးတာနော်အဲ့တော့ဆဲတဲ့ဆဲထိုက်တဲ့လူမင်းအောင်နိုင်လို့ကောင်မျိုးလောက်လို့ကွာနိုင်ငံနဲ့ချီပြီးဒုက္ခပေးနေတဲ့ကောင်ကိုကောင်လောက်ကိုအရင်တည်ပြီးတော့ငါလို့မှလားမင်းအောင်နိုင်လို့ဆဲရတာနည်းနည်းအရာရှိသေးတယ်မင်းတို့ခွေးလောင်းတော့တန်ဖို့မရှိသေးအောက်တန်းသားတကောင်တော့ကိုအရင်တည်ပြီးတော့ငါနဲ့သွားတော့လို့ရှိရင်ငါရှုံးပြီးရှုံးရင်းဖြစ်မှာပေါ့ဟုတ်တယ်တော့ငါအဲ့လိုပတ်တယ်ငါလက်တွေ့ကြကြပဲငါတွေးကြည့်တယ်ဘာလို့ဆိုတော့ဈေးွက်စီးပွားရေးစနစ်ပေါ့ကွာဟုတ်တယ်မလား economic အရာပဲငါတွေးကြည့်တယ်နော်ဟုတ်တယ်မလားအဲ့တော့မင်းအောင်နိုင်လောင်းနိုင်ငံလောက်ခြီးပြီးတော့ဒုက္ခပေးနေတဲ့ကောင်ကိုအရင်တည်ပြီးတော့မအေနဲ့နှမနဲ့ငါနဲ့တုံနေရတာရှုံးမိမဲ့ရှုံးခံနိုင်သေးတယ်နော်ခွေးတကောင်လောက်တော့တန်ဖိုးမရှိပဲနဲ့အကောင်အဆိုးအမှားအမှန်အကြောင်းအကျိုးဝေဖန်နိုင်စွမ်းမရှိတဲ့မိတို့လိုကောင်မျိုးလေးလောက်ကိုအရင်တည်ပြီးတော့ငါမရိုင်းမရစေနဲ့ကွာတောင်းမှန်ပါတယ်နော်ကဲဒါကတော့ကိုစီရဲ့ view ဖြစ်ပါတယ်နော်အဲ့တော့ဒီညမှာတရင်နေကြည့်ပြီးတော့အလုံးမဲ့စိတ်ချနေမှုရမယ်လို့ယုံကြည်ပါတယ်နော်အဆအဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ